marcellebrity.com. So thank you very much. Welcome again. Yeah, hi. Okay. Hello. You're welcome. How is everything with Julie? Yeah, yeah. So hello and welcome to Oriflame. As Ms. Kanza said, my name is Nima Khoi. I'm the country director of Oriflame Myanmar. And I would like to welcome each and one of you to this fantastic event. Okay, everybody. Oriflame ဆိုတဲ့ brand မော်နော် I brand သူတို့ product launch လုပ်တဲ့ပွဲလေးကိုလာတက်ပြရပါအကုန်ပြတဲ့အနေနဲ့လာတက်တာပါဟိုစမ်းသုံးကြည့်ရအောင်နော်စမ်းသုံးကြည့်တဲ့အခါမှာအဲ့လိုပေါ့ဟို perfume ဆိုလဲတော်တော်လေးကောင်းတယ်အနံ့လေးကိုကြိုက်တဲ့အနံ့လေးရှိတယ်ပေါ့နော်နောက်တစ်ခုကတော့အဲ့လိုပေါ့အဲ့လိုကနပြောရဲ cosmetics လည်းကောင်းတယ်ကိုသုံးကြည့်တဲ့အခါမှာစိတ်တိုင်းကြတယ်ဆိုတော့ဒီမှာရှိရဲ့ပမာအမျိုးသမီးလေးတွေလည်းဟိုပေါ့နော်ဟိုကြိုက်မယ်လို့မှထင်တယ်လေဟိုအမားကတော့အဆုံသုံးပါတော့နော်အဆုံကဆိုတော့အဲ့လိုပေါ့တုံးကြည့်ရပါတော့နော်ဘယ် brand ကောင်းလဲပေါ့အဲ့လိုမျိုးလေးလိုက်ပြီးတော့ဆန်းပြီးတော့တုံးကြပါတချို့ကတော့လည်း brand တစ်ခုမှပစ္စည်းတစ်မျိုးကောင်းတယ်နောက် brand တစ်ခုမှနောက်တစ်မျိုးပေါ့နော်အဲ့တည်းမှာ ID မှာskin care ကောင်းတယ်နောက် brand တစ်ခုမှကျတော့အဲ့လို cosmetic တွေကောင်းတယ်အဲ့လိုမျိုးတွေတော့ဟိုရှိရပါတော့နော်အဲ့တော့တခုတည်းတော့ဆွဲပြီးတော့ဟိုပါပေါ့တုံးတာမျိုးမဟုတ်ဖ ೇನೆ အဲ့လိုပေါ့ကောင်းတဲ့ဟာလေးတွေတော့အကုန်လုံးလိုက်ပြီးတော့တုံးကြည့်ရပါတဲ့တွေကအများကြီးနဲ့တွင်းတယ်လေတွင်းတဲ့နေရာမှာဒီ brand လေးကဒိမောင်လဲဒီနှာခမ်းဒီ lip လေးတခုကိုပေါ့နော်တုံးကြည့်တယ်အဲနှာခမ်းလေးကအဲ့လိုမျိုးဆိုပြီးတော့အရန်အောင်လေးစိုးရတယ်အရန်ကောင်းတယ်ပြီးတော့ဒီနှာခမ်းလေးအောင်မှာဒီလောက်ကောင်းနေရဆိုလို့ရှိရင်တခြား brand တွေလည်းကောင်းမယ်ပေါ့နော်ပြီးတော့ဒီ brand တွေကစိတ်ဝင်စားမှုလည်းကောင်းတယ်ရင်မွေးရဆိုလို့ရှိရင်လည်းဈေးလည်းအရန်မကြည့်ဘဲနဲ့ဟိုတုံးရလည်းအဆင်ပြေတယ်ပေါ့နော်အဲ့တော့ညီမကဒီအမတခုကလာတဲ့အခါကျတော့ဒီ product တက်ဖြစ်တာ။ဒီ cosmetic ကကျတော့ဒီဟိုပါပေါ့နော်နိုင်ငံခြားကနေတင်သွင်းတာပေါ့ယူရိုဘက်ကနေတင်သွင်းတဲ့ cosmetic ဆိုတော့မိုက်ပါတယ်။နောက်ပြီးတော့အရင်လဲကောင်းတယ်လူကြိုက်များတဲ့ cosmetic တခုပါ။ဟုတ်ကဲ့ဟုတ်ညီမအခုလာရောက်တဲ့ပွဲလေးရလဲပေါ့နော်။ရင်မွေးလို့ cosmetic လို့ပေါ့နော်အဆုံပဲပေါ့နော်။ဟိုရင်မွေးလေးကိုအခုအထူးဦးစားပေးပြီးတော့ကြော်ညာထားရဲ့ဆိုတော့ Sweden နိုင်ငံနဲ့ထုတ်တယ်ဆိုတော့အရင်ကောင်းပါတယ်ရှင်ဟုတ်။ဟုတ်ကဲ့ပါဗျာ။တော်တော်လေးကိုလဲမိုက်တယ်။မင်္ဂလာပါ။ညီမတော့အဆိုးရောလေးဖြစ်ပါတယ်။အဲဒီနေ့ပွဲလေးရတော့ဒီ Oriflame ကုမ္ပဏီကထုတ်တဲ့ဟုတ်လားဒီ display လေးတွေရေမွေးလေးတွေဒီ cosmetic ဟိုလေးတော့လေးလာဖို့အတွက်ရလာပါဘာဖြစ်တော့ collab model တယောက်ဖြစ်တဲ့အတွက်ကြောင့်ဒီ display လေးတွေကကိုယ်တော်လည်းသုံးလို့ရလေအားကြောင့်One more. Okay, right.
မကမြန်မာပြည် Oriflame မြန်မာရဲ့ area manager ပါ။အမစေးစံ marketing မှာတာဝန်ယူထားပါတယ်။ဟုတ်ကဲ့အမနာမည်လည်းမသိဘူး။မခိုင်စာမင်းထုံမှာ area manager ပါ။ဟုတ်ကဲ့မတို့ရဲ့ Oriflame project တွေကိုအသုံးပြုစင်သည်။တဘာဝကုန်ရံပစ္စည်းများကိုအသုံးပြုထားတဲ့အတွက်ကြောင့်မလို့စိတ်ချယုံကြည်ပါ quality ဘိုင်းကိုလည်းထို့အပြင်မတို့ရဲ့ဒီ member တွေနဲ့ကနေတဆင်ပြန့်ပြူတဲ့အတွက်ဈေးနှုန်းကလည်းအထူးချိုးသာပါတယ်။ထို့အပြင်မတို့နဲ့ဒီပေါ့နော်လက်တွဲပြီးလောက်ကင်နေတဲ့ဆိုလို့ရှိရင်လည်းမတို့ကကြိုးစားပါတယ်လို့ပြောပြချင်ပါတယ်။ဟုတ်ကဲ့ member ဝင်စင်တယ်ဆိုလို့ရှိရင်မတို့က member ကြီးကို14,900ကောက်ပါတယ်။အဲ့ကနေတဆင်မတို့က starter kit လေးပေးမယ်။ starter kit လေးမှာလက်ဆောင်ပါတယ်။ပြီးတော့မှမတို့ကနေတဆင်ဒီတင်တန်းတွေပို့ချပေးမယ်အခမဲ့ပါ။ပြီးတဲ့အခါကျတော့ member makeup lesson တွေတင်တန်းပေးမယ်။ပြီးတော့မှအမတို့ရဲ့စာမုတ်တိုင်းလှိုက်ပါပြောရှင်အောင်မြင်ပြည့်စုံတော့ပေါ့ရနိုင်ဖို့အတူဘယ်လိုနေထိုင်ရမလဲဆိုတာကိုတင်တန်းတွေပို့ချပေးမှာပါ။